အန်တီရိုစတိတ်မန့်မှာပါပြီးလို့ပဲလေအိုဘားမားကအန်တီရိုရဲ့အန်တီရိုမြန်မာနိုင်ငံမှာเนาะမြန်မာဒီမိုကရေစီပေါ်ထွန်းရေးမှာတော့ဒီဇိုင်းမမပါပေးခဲ့တဲ့ Facebook တွေကိုထည့်ရှားပေးခဲ့တာပေါ့เนาะအန်တီရိုဒီမိုကရေစီထွန်းကားဖို့အတွက်ပေါ့เนาะဒါကြောင့်မို့ဒီအိုဘားမားမြန်မာနိုင်ငံကိုလာတော့လေအန်တီရိုကကြိုးဆိုတယ် statement မှာလည်းထုတ်တယ်အိုဘားမားမြန်မာနိုင်ငံကိုလာခြင်းအဖြစ်ဒီ Federal Democratic ပြည်ထောင်စုအခုအန်တီရိုမှာစီးပွားရေးပိတ်ဆို မှုနဲ့ပတ်သက်ပြီးတော့ဒီအိုဘားမားတို့ကဒါဖြေလျှော့ပေးတယ်အမေရိကန်ကနောက်တစ်ဆင့်အန်တီရိုမှာဘာကြံလဲဆိုဒီ Federal ပေါ့နော် Federal Democratic ပြည်ထောင်စုပေါ်ထွန်းဖို့ပဲအဲ့ဒီအတွက်ကိုနောက်တစ်ဆင့်ဒီ Federal Democratic ပြည်ထောင်စုပေါ်ထွန်းဖို့အတွက်အိုဘားမားအနေနဲ့အကြံဉာဏ်ကောင်းနေပေးနိုင်မယ်လို့အန်တီကညွှန်လင့်ထားတယ်။စီးပွားရေးပိတ်ဆို မှုကိုသူကဖြေလျှော့ပေးပြီးဆိုနောက်တစ်ဆင့်ကတော့ဒီ Federal ပြည်တော်ဒီမိုကရက်တစ်ပြည်တော်ဆိုပြီးဆိုတော့နိုင်ငံမှာ